မင်္ဂလာပါဆရာကြီးရှင်မင်္ဂလာပါသမီးကြီးမတ်အောင်မှာအကောင်ကမေးထားတာပါရှင်ဟုတ်ပြီအဖေဦးထွန်းအောင်အသက်85နှစ်တောင်ကြီးအတွဲမေးထားတာပါရှင်သမီးအလေးမာလေးပေါ့ဟုတ်ကဲ့အေးတဲ့ဒေသနော်သမီးဟုတ်ပြီကျမအဖေအတွဲစိတ်နှီးလေးတောင်းကျင်လို့ပါဆရာကြီးရှင်ဟုတ်ပြီစီးထဲမှာအနယ်တွေလည်းပါလာလို့ပါရှင်ဒီကအနယ်ပါတယ်ဟုတ်ပြီအနံလည်းရှိရဲ့ရှင်အနံလည်းဆိုးတယ်ဟုတ်ပြီခေါင်းလည်းမကိုက်ဘူးအစာလည်းမပြတ်ပါဘူးရှင်ဟုတ်ပြီကိုလက်ကိုက်ခဲခြင်းလည်းမရှိဘူးအပြားလည်းမရှိပါဘူးရှင်ဟုတ်ပြီ။ညာဘက်တချမ်းလေးဖြတ်ထားတာတော့6နှစ်ကျော်ပါပြီရှင်။ဟုတ်ပြီ။စီပြန်ရင်းနေတိုင်းစားပါတယ်ရှင်။ဟုတ်ပြီ။ဘလို့နေတိုင်းစားတော့ပြီးဘလို့ပဲစေးတော့ရမယ်ဆိုတာကိုကျေးဇူးပြု၍လမ်းညွှန်ပေးပါဆရာကြီးရှင်။ဟုတ်ပြီ။အဲ့တော့သမီးရဲ့သမီးကဖခင်ကျေးဇူးကိုတုံ့ဆက်ထားပါတော့။ဟုတ်ကဲ့ရှင်။ကျေးဇူးတရားတွေဆိုစက်ခွင့်ကြုံတဲ့အခါမှာစားရမှာနော်။ဟုတ်ကဲ့ဟုတ်။အဲ့လိုစက်တဲ့ကြားထဲမှာဆေးကျူပြောရရင်လည်းကိုစိတ်ထဲမှာမညိုမညင်နဲ့နော်။ဟုတ်ကဲ့ရှင်။ဖီကျေးဇူးစက်တဲ့ဆေးနဲ့နံပါတ်1ကတော့သမီးဖီကအမြဲတမ်းဘာစားများတယ်လို့ပြောတယ်သူကစီပြန်ဟင်းအစားများပါတယ်အဲအဲ့ဒါအဓိကပဲနော်ဟုတ်ကဲ့ဟုတ်စီပြန်ဟင်းကိုစားတင်းတော့စားပေါ်သမီးနော်ဟုတ်ကဲ့ဟုတ်စီပြန်ဟင်းဆိုတာတစ်ခွက်လောက်မှာဘီကရံကချင်ဟင်းတို့တို့စရာတို့ဟုတ်ကဲ့ဟင်းဂျူတို့အတုတ်တို့စားသည်ဖြင့်အဲ့လိုရံထားပြီးတော့စီပြန်ဥမာဆရာကြီးတို့ဆိုရင်စားပါတယ်စီပြန်နော်ဟုတ်ကဲ့ရှင်ဟုတ်အသားဆိုအသားစီပြန်ကြက်သားစီပြန်လားဝက်သားစီပြန်လားအမဲသားစီပြန်လားတဒုံးနဲ့နှစ်ဒုံးပဲဟုတ်ကဲ့ရှင်။နော်တယ်လမားလောက်နှစ်တုံးလောက်ဆိုရင်လူကြောက်အတွက်လုံတော်ပြီးသားပရိုတင်းဓာတ်ကလေ။အသက်ကြီးတော့အဲ့ဒါကိုစားရမယ်။ဖြစ်နိုင်ရင်စီပြန်တဲ့နှက်ထားတာတို့ပေါင်းထားတာတို့ပြုတ်ထားတာတို့ချက်ထားတာတို့ဟာအသက်ကြီးတဲ့လူနဲ့ပိုတင့်မြတ်တယ်သမီး။ဟုတ်ကဲ့။ဒါမှမဟုတ်သမီးဖေဘလောက်ကြီးပဲကြိုက်ကြိုက်သမီးကစီစဉ်ပေးရမှာနော်။ဟုတ်ကဲ့ပါ။ဖေအဲ့ဒါစားလို့ရှိရင်ဖေစီဒုက္ခပေးမှာပေါ့။ဟုတ်ကဲ့။နော်။တကယ်လို့ကြောက်ကမှကြောက်တယ်ပြီ။စီအိမ်မှကြောက်တယ်ပြီ။စီတော်လည်းညမှကြောက်တယ်ပြီ။နော်အခုအဲ့ဒီအမျိုးသားတွေမှာကြောက်ကလည်းတကယ်ကိုအန္တရာယ်ရှိတာနော်သမီးဟုတ်ကဲ့ရှင်တချို့ဆိုရင်စီးသွားလို့ကိုမရဘဲတခါတည်းကိုပြင်းပြင်းထန်ထန်ခံစားရတယ်နော်ဟုတ်ကဲ့ပါနေချင်းညချင်းကိုစိတ်ကိုစည်ရန်ပြေးပြီးတော့ကိုထုတ်ရမျိုးလေးရှိရကြောက်ကဟုတ်ကဲ့ရှင်သူကသူနှမျိုးရှိတယ်သမီးအဲ့ကြောက်ကလေအနှဲဖြစ်နေအမုံဖြစ်နေပါသွားရင်မသိတာဘူးသူကအနှဲလဲပါနေတာသိရတယ်နော်အဲ့ကျကွေးပြီးတော့ကြောက်လေးကွေးပြီးတော့စင်ကြတာလို့အဲစီတော်လန်းချောင်းလို့စီတော့ပိတ်ပြီးဆိုတော့အဲစောက်တရားများတခါဆက်ဆက်လူးနာတတ်တယ်ဟုတ်ကဲ့ရှင်ဆေးရူ3 4 5ရောက်တွေ့ဘူးတယ်နော်ဟုတ်ကဲ့မြေကြီးကိုတောက်တော့ကြောင်းဆိုတာနော်အဲ့တော့သမီးအဖေကိုပြောထားရမယ်အဲ့လိုဘာကြောင့်ဖြစ်လဲဆိုတာဟာခုနပြောတဲ့စီပြန်တို့အကျော်တို့အစားများလို့ဟုတ်ကဲ့ဟုတ်အဲ့တော့စီပြန်တို့အကျော်တို့အဆက်တို့၃ခုနော်သမီးဟုတ်ကဲ့သူကအစားများတာစီပြန်ဟုတ်စီပြန်ဆိုတဲ့မကျော်ရုံတမဲပဲစီရလွန်ထတာဘူးဟုတ်ကဲ့ရှင်ဟုတ်အကျော်အဆက်အဲ့ဒီ၃ခုအရသာ၃ခုကိုဖြတ်လိုက်ပါလို့ဟုတ်ကဲ့ရှင်ဟုတ်ချော့ရတဲ့ဖြတ်ပလိုက်ပါဟုတ်ကဲ့ဘီရစားပြရမှာချင်ခါအေးရသာ၃ပါးဟာစီးပဲလို့ဟုတ်ကဲ့ရှင်ဒါပေမဲ့ချင်ခါအေးဘယ်လိုအစားမလဲဆေးရည်လို့မေးရင်အချင်ကိုအခါကိုညက်နေမှာစားရမယ်ဟုတ်လူကြီးရနော်ဟုတ်အခါညက်နေလာမယ်အချင်ကိုမနေ့စောစောစားโอเคဟုတ်ဟဟေးတာကိုနေ့လည်မှာစားဟုတ်ကဲ့ဒါကြောင့်ချင်းခါအေးမနေ့နေ့လည်ညဒါအသက်60ကျော်တဲ့အဲ့လိုစားလို့ရှိရင်အကျိုးရှိတယ်ဒါမနေ့မှာဘယ်လိုအချင်းမျိုးစားတင်လဲလို့မေးရင်ဟုတ်နော်ဥမာသမီးသမီးဟင်းလျာထဲမှာချီဟင်းလို့ဆိုရိုက်ပေါ့သမီးနော်တချို့ပုံသေးကြီးမကြီးဖြော်ရစားညနေမှာတော့ရတယ်မဟုတ်ဘူးဟုတ်ကဲ့ရှင်ဟုတ်မနေ့စောစောလေးကိုမကြီးသေးကိုချင်းဖြော်ရည်ကြေးကြေးလေးတညလေးထက်စားလေးထက်စားလှလေးထက်အဲ့လိုစိုးစိုးချင်းအချင်းလေးစားပြရမယ်အခုကမနေ့မိုးလေးရင်ဘာစားကြဆိုရင်လက်ဖက်ရည်ကြာကြတို့လက်ဖက်ရည်ဖန်ဖန်တို့ကော်ဖီတို့ခစ်ဆန်လာတဲ့ခါမှာနော်နောက်အုံနုခောက်ဆဲတို့ဟုတ်ကဲ့ရှင်ဟုတ်အုံဦးရမေမိုဟင်ကားတို့အဲ့လိုပစ္စည်းတွေစားတာထက်ခုနပြောတာလေးစားရမယ်နော်ဟုတ်ကဲ့မိုဟင်ကားတို့ဟာအဆက်လျှော့ရင်စားတဲ့နေမနေ့မှအဲ့လိုအချင်းတက်ပါတာပေါ့နော်ထဲလို့ရှင်နေလျှောက်သီးလေးညစ်စားမယ်နေ့လေအခါဆိုတော့ထမင်းဟင်းလျာထဲမှာလူကြီးကဟင်းကျူဖြစ်ဆိုရတယ်မေစီလူရဲ့ဟင်းကျူလေးတစ်ခွက်ထည့်မယ်ဂွေတော်ရဲ့ပေါက်ပန်းပြူရဲ့နော်ခရံကစော့အဲ့လိုအခါလေးပေါ့နောက်တော်တလီမှာဆိုသူတို့တိတ်ကောင်းတာစေးဘက်ဝင်တာလေငရမ်းဘူးစားတွေ့ဘူးလားကြည်ဘူးလားကြည်ဘူးပါရှင်ငရမ်းဘူးနော်ဟုတ်ကဲ့ရှင်အပွင့်ရောအရွယ်ရောအကုန်သုံးရတယ်အမြင့်ရောငရမ်းဘူးစားစေးဘက်ဝင်တဲ့ပစ္စည်းကိုဟုတ်ကဲ့ကံပေါင်းလေးဆိုမတိတော့ကြော်သွားတိတော့ဖော်စားကံပေါင်းလေးမှာအလားတက်ဖြစ်တာအများကြီးပဲနော်အဲ့ဒါလေးတကယ်လို့များအရွယ်နှုတ်ထွက်ချိန်ဆိုရင်သူက
ခူလိုက်ခူပြီးတော့နှုတ်နှုတ်ထီပြီးတော့လှမ်းတာဟုတ်ကဲ့ဟုတ်လက်ဖက်ချောက်လို့ခတ်တော့လည်းရတယ်ငရမ်းဘဒူမှာထူကြတာလေအရွက်ကြွေပြီးဟိဆိုရင်အရွက်တွေ့ရမှမရှိဘူးတရွက်မှမရှိအောင်ငရမ်းဘဒူကကြွေတယ်ဟုတ်ကဲ့ရှင်ဟုတ်နော်အရွက်ဝေပြီးဆိုရင်လည်းအပင်နဲ့မလားအရွက်တွေဝေနေတတ်တယ်ဟုတ်ကဲ့ကြွေချိန်မှာဘယ်မှာသွားအားရှိတယ်ဆိုတော့အမြင့်မှာအားရှိတယ်သူမြင့်တချို့ကတော့ဒီလိုယောဂတွေကအဲ့ငရမ်းဘဒူရဲ့အပင်ကိုနွေခေါင်ခေါင်ပေါ့နော်တင်းကြံဝန်းကျင်စားရှိအရွက်တွေမရှိဘူးအဲ့ဒါတူတွင်းတော့အောက်မှာဥကြီးဖြစ်နေအမြင့်ကဥဖြစ်သွားပြီနော်ဟုတ်ကဲ့ရှင်အဲ့ဒီဥကိုတန်တန်စီပပါလီပပါလီပြီးတော့လှမ်းတာသူလည်းအဲ့လိုလက်ဖက်ချောက်လိုခတ်တော့လို့ရှိရင်ဒီယောဂအတွက်အကောင်းဆုံးပါလို့ပြောပါနော်သူဖြေချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာကြီးဟုတ်ပြီဗျာဆေးရလည်းအားလုံးအစာဝအနာကင်းဘုရားရှင်ကြပါစေ